စိုးရတပ်တန်း၃နှစ်ပြည့်ဖို့၄ရက်အလိုမလ26ရက်နေ့မှာနိုင်ငံတော်သမ္မတဦးသိန်းစိန်ကပြည်တော်စုလွှတ်တော်မှာမိနစ်40ခန့်ကြာမြင့်တဲ့မိခွန်းတစ်ရက်ပြောကြားခဲ့ရာအစိုးရရဲ့၃နှစ်အတွင်းဆောင်ရွက်ခဲ့မှုအခြေအနေတွေမူဝါဒတွေနဲ့ပတ်သက်ပြီးပြောကြားခဲ့ပါတယ်။မိခွန်းမှာသမ္မတကအစိုးရကဆောင်ရွက်ခဲ့တဲ့နိုင်ငံရေးစီးပွားရေးလူမှုရေးဆိုင်ရာပြုပြင်ပြောင်းလဲမှုတွေကိုပြောကြားခဲ့သလိုအမျိုးသားပြန်လည်တည်မြဲရေးဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးငြိမ်းချမ်းရေးနိုင်ငံတကာဆက်ဆံရေးကျွေးမီကိစ္စရပ်များပညာရေးကျန်းမာရေးဆိုင်ရာကိစ္စတွေအပါအဝင်အကြောင်းအရာမျိုးစုံကိုပြောကြားခဲ့ပါတယ်။လွန်ခဲ့တဲ့၃နှစ်ကဒီနေရာမှာပြည်သူ့အစိုးရကတင်သွင်းမဲ့ဥပဒေပြည်ရေးအစီအစဉ်ဆက်ရက်ကိုထုတ်ဖော်ပြောကြားခဲ့ပါတယ်။အဲ့ဒီအစီအစဉ်တွေကတော့တဲ့ဖွဲ့စည်းပုံချေကဥပဒေနဲ့မစီလျော်တဲ့အချက်တွေကိုဆက်လက်ပြင်ဆင်ခြင်းနဲ့နိုင်ငံသားများရဲ့မူလအခွင့်အရေးတွေကိုဥပဒေနဲ့ညီပေါ်ဆောင်ပေးနိုင်မှာဥပဒေကြောင့်တင်သွင်းခြင်းတောင်းဝင်နှမ်းများအငင်းစားဝင်နှမ်းလားစာပြီးဘူးအချိန်နဲ့အချိန်ကာလပြင်ဆင်သတ်မှတ်ခြင်းလေတောင်းလုံးလည်းအားတွေရဲ့လေယာလွတ်ပိုင်ခွင့်နဲ့ပတ်သက်တဲ့ဥပဒေတွေကိုပြုစုနိုင်မှုလေ့လာခြင်းခက်နိုင်ပြီးပြင်ဆင်နိုင်ဖို့အတွက်ပြန်လည်သုံးသပ်ခြင်းဒါအလုပ်သမားများရဲ့အလုပ်ကိုင်အခွင့်အရေးရရှိနေတဲ့ကောင်းမွန်ဆောင်လျှောက်တဲ့ဥပဒေတွေခန္ဓာညပြန်တော့သုံးသပ်ခြင်း6ပြည်သူ့ကျောင်းသားရေးဆောင်ရှားမှုနဲ့လူမှုဖူလုံရေးဥပဒေကိုခန္ဓာညပြန်လဲရေးဆွဲပြီးဥပဒေကြမ်းပြင်သွင်းခြင်း9ပညာရေးနဲ့ကျောင်းသားရေးအစဉ်တန်းနှင်းတင်ရေးအတွက်ဥပဒေကြမ်းများပြင်သွင်းခြင်း10စရုပ်ထမှန်တိုင်းဖြစ်တဲ့ပရင်းမီဒီယာများနဲ့ပတ်သက်ပြီးခေါ်ဆိုချက်ကဥပဒေပါပြဋ္ဌာန်းချက်များနဲ့ခန္ဓာလျော်ညီတဲ့စာပေစာနယ်စဉ်ဆိုင်ရာဥပဒေချုပ်ကိုပြင်ဆင်ခြင်းကိုယ်တော်ပါဝင်ခြင်းထင်းထင်းဆိုင်ရာဥပဒေများပြဋ္ဌာန်းခြင်းစံမလကုလုံကံပတ်ထုတ္တဖို့ရေလုံကံများနဲ့ပတ်သက်တဲ့ဥပဒေတွေကိုတော်ပါဝင်ခြင်းထင်းထင်းလိုအပ်ချက်များနဲ့ကိုက်ညီအောင်ပြန်လည်ပြင်ဆင်ခြင်းတစ်ဆယ်ရာသီလို့ပြောင်းလဲမှုကြောင့်ဖြစ်ပေါ်လာတဲ့မမြုံမနိုင်တဲ့သဘောဝဘေးရန်တွေနဲ့ပတ်သက်ပြီးကိုယ်ကြီးကစားရေးပြန်လည်ထူထောင်ရင်းနဲ့သဘောဝဘေးရန်တွေရေရှည်ကာကွယ်နိုင်ရေးတို့အတွက်လောကတဲ့အစီအမံတွေကိုပြန်လည်သုံးသပ်ပြီးပြင်ဆင်ဆောင်ရွက်နိုင်တာပြဋ္ဌာန်းလိုခြင်းတွေပဲဖြစ်ပါတယ်။တုံ့ပြန်ပြင်ပြောက်ပြီးဖြစ်တယ်။ဒီကနေ့ဒီအချိန်ခါမှာကျွန်တော်တို့ဘယ်တော့ပေါ်ဆောင်နိုင်ရပြီလဲဆိုတာဖြစ်ပေါ်လာတဲ့ရလဒ်တွေကတတ်တည်ပဲဖြစ်ပါတယ်။တမရကတက်မတော်ရဲ့အခမ်းကဏ္ဍနဲ့ပတ်သက်ပြီးနိုင်ငံတော်ကာကွယ်ရေးနဲ့လုံခြုံရေးအတွက်တက်မတော်ဟာခင်မီတောင်းတင်းခိုင်မာဖို့အရေးကြီးပြီးဒီမိုကရေစီအသွင်ကူးပြောင်းရေးမှာတမရော်ရဲ့အခမ်းကဏ္ဍဟာရှိနေရအောင်မှာဖြစ်တယ်လို့မိခွန်းမှာထည့်သွင်းပြောကြားခဲ့ပါတယ်။ဒါအပြင်နိုင်ငံရေးပြဿနာတွေကိုနိုင်ငံရေးနည်းနဲ့ညှိနှိုင်းအပြေရှာတဲ့ဇပွဲဝိုင်းတွေမှာလည်းတမရော်ဟာဆက်လက်ပါဝင်နေဖို့လိုအပ်ဆဲဖြစ်တယ်လို့တမရာကပြောကြားခဲ့ပြီးတမရော်ရဲ့အခမ်းကဏ္ဍကိုတဖြည်းဖြည်းချင်းလျှော့ချဖို့ပြည်ရင်းငြိမ်းချမ်းရေးတိုးတက်ရရှိလာမှုနဲ့ချိန်ဆဆောင်ရွက်သွားဖို့ကိုလည်းဒီမိုကရေစီရင့်တန်မှုနဲ့အတူဆောင်ရွက်ကြရမှာဖြစ်တယ်လို့ပြောကြားခဲ့ပါတယ်။ကျွန်တော်တို့ကျင့်သုံးနေတယ်2019ခုနှစ်အချိန်ကဥပဒေကြောင့်ဒီကနေ့နိုင်ငံရေးအရေးကိုရှုမြင်နေကြရပြန်မှာဖြစ်ပါတယ်။သို့တော်လည်းပဲဒီမိုကရေစီကျင့်စဉ်ရပ်တန့်လာတဲ့အခါဒီမိုကရေစီစံနှုန်းနဲ့တန်ဖိုးများပြည့်မီလာစေဖို့အတွက်ရှိပြီးအချိန်ကဥပဒေကိုနှိမ့်နိုင်ပြင်ဆင်ရေးဆွဲကြရမှာဖြစ်ပါတယ်။လက်ခံကြရမှာဖြစ်ပါတယ်။ဒီလိုပြင်ဆင်ဖို့ဆောင်ရွက်ကြတဲ့နေရာမှာပါဝင်လူများရဲ့အမျိုးမျိုးကြီးမားမှုအတွေ့အကြုံအတွေ့အကြုံအသိပညာကျွယ်ဝမှုနဲ့စိတ်ရင်းစေတာပံကံမှုတွေကိုအသုံးပြုကတိမ်မွေးဉာဏ်သာစွာနဲ့ဆောင်ရွက်သွားကြဖို့တိုက်တွန်းလိုပါတယ်။သို့မှပါနိုင်ငံရေးအကြတဲ့တစ်ခုကိုဥတည်မသွားစေပဲပံကံနဲ့ရွေးချယ်နိုင်မှုနဲ့အမွေခံပံ့ပိုးခြင်းကောင်းများကိုဖန်တီးပေးနိုင်မှာဖြစ်ပါတယ်။ကမ္ဘာတောင်ပေါ်မှာဖြစ်ပေါ်နေတဲ့ဖြစ်စဉ်ဖြစ်ရပ်တွေကိုလေ့လာခြင်းကျွန်တော်တို့လိုနိုင်ငံငယ်လေးတွေအတွက်အချုပ်ချာအားသာပိုင်ဆိုင်မှုခံရပြီးကိုယ်စွမ်းနဲ့ရပ်တည်နိုင်ဖို့ကိစ္စအထူးပဲအရေးကြီးပါပဲ။ဒါတလို့ဖြစ်စဉ်တွေပမိုင်းချရာတွေနဲ့တိုင်းရှင်လိလာသိရှိနိုင်ပါတယ်။နိုင်ငံတော်ကာကွယ်ရေးနဲ့လုံခြုံရေးအတွက်တမရော်ဟာခင်မီတောင်းတင်းခံပါဖို့အရေးကြီးပါတယ်။ဒီမိုကရေစီအတွင်းကူးကြောင်းရေးမှာတမရော်ရဲ့အခမ်းကဏ္ဍရှိနေရဖို့မှာဖြစ်ပါတယ်။နိုင်ငံရေးပြဿနာတွေကိုနိုင်ငံရေးနည်းနဲ့ဒီနိုင်ငံအခြေရှာတဲ့သဘောဝိုင်းနေမှာလဲတမရော်ဟာဆက်လက်ပါဝင်နေဖို့လိုအပ်ဆိုင်မှာဖြစ်ပါတယ်။
ตั้งแต่เราเข้ากันแล้วแต่ฟิลิปปินส์เชื่อชาวบุปีเรื่องยังยังอยู่ตัวเลยยังสิลามุนเนี่ยเชิงซาสังเกตว่ามุกเลยดีมากเลยสิยังตั้งมุนเนี่ยดูสังเกตจะมาเช็คบ้านเลยยี่จีซงเช็คเลยปีเรื่องยังยังอยู่ยังสิลามุนเนี่ยเพราะที่เราเชื่อว่าอุริมาคุยอันนี้ได้เลยอุริจูเสียงนี่กูมาเช็คมันดีเป็นเสียงเสียงเปล่าเปลี่ยนมาเช็คตรงแต่ยังเราคุยยี่ปีนี้คุยยี่รู้ตรงนี้ยังสิลามุนเนี่ยสิมาไปจะมาเช็คบ้าน นักท่องเที่ยวคนนี้เชื่อว่าอุบัติเหตุเสียงเนี่ยเป็นไปได้แต่มาร่ากาเป็นเสียงมูสังเวียใจมาป่าวเวนดูเรียเอ็มยอมยินจีมามูอัตโยโจอัติปัญญาเจวามูเน่เสียงเสียดน้ำแมงแกมูรุโกอัตมบิวกาเต็มวิญญาณตาจวนเน่สังเวียตัวจ้าบุได้ตรงดูเรลูกเจ้าเก็บไปในงานยี่เจ้าเด็กคู่กูอุติมาตัวเว่แมงแกเน่ช่วยเชนไอมูเน่อมวยแกป่าวเวนจีเขาเนี่ยกูพันที่ไปในมาพิจารณาลูกเจ้าเก็บไว้เลยจะรู้สึกว่าเนี่ย อุบัติเหตุรถดมยาเตียงสิ่งมันเองเนี่ยผู้บังคับยี่ที่นี่อีกอย่างหนึ่งในงานพิจารณาดูเลยด้วยดีมันจะเสร็จทันทีอาการเดบอสมัยใจมาองค์ยังกระไรสิ่งนั้นมาองค์ยังกระไรได้พิบาร์เลยเรื่องนั้นกระไรสิ่งนั้นมาเรื่องนั้นกระไรได้ด้วยจงยาบีพิบาร์เลยสำหรับพี่พ่อสาวมาพี่กระไรอาตาเจอาเนจเนียบอตั้งแต่พี่สิ่งสังเกตเช่นเดียวปู่มุกามุเนี่ย ยังไม่ยาชีอ่ะสามีบ้านเองเลยลูกอยู่ที่บ้านเลยตามรากาเมโกนี่คงจะมาลูกดอกกุ้งเลยงานนี้จะเจ๊งยังเลยตัวมาพิจารุแล้วเขาโน้สุยาฮาเลยงานนี้จะเจ๊งจ้าวเองก็เลือกยังไปยามาพิจิตรลูกแล้วเขาโน้สุยาฮาเลยงานนี้จะเจ๊งจ้าวเองก็เลือกยังไปยามาพิจิตรที่ลูกดอกจีกับเจ้าแทงเงินอุบลีริการอ่ะเจ้าชีนี่มาพิจารณ์เนี่ยมิมิโรย์จ้าวเองแทนสาวสิจ้าวเองจะพิบิวพลาวสันสาวในเงินสุราตามมาอีกเงี้ยมาพิจิตรลูกแทนตัวเองพิจารณ์
င်းတို့ရဲ့အမြင်တွေကိုအခုလိုမျိုးပြောပြပါဗျာ။ဟုတ်ကဲ့။ဟိုတမနာရဲ့မိန်ခေါ်နဲ့ပတ်သက်ပြီးတော့ဒီနေ့ပြောကြားတဲ့အပိုင်းမှာခပန်းများတော့ကျွန်တော်လေ့လာမိတလားတော့ဒီနိုင်ငံတော်ကနေလှုပ်ဆောင်သွားတဲ့လှုပ်ဆောင်ချက်တွေကိုသူပြန်ပြီးတော့လာပြောပြတော့တဲ့အပိုင်းတွေခပန်းများပါတယ်။နော်အဲ့ကိစ္စတွေကတော့လူထုအနေနဲ့ကတော့စိတ်ဝင်စားတဲ့အပိုင်းပြောရမယ်ဆိုရင်တော့လေဒီကိစ္စတွေကအများရန်လဲတည်င်းထဲမှာလွင့်ပြီးတာပါပြီးတာကိစ္စရဲ့ဒီအများရန်လဲပြောနေတဲ့ကိစ္စတွေဆောင်းနေတဲ့ကိစ္စရဲ့အဲ့တော့တကယ်တမ်းပြည်သူတွေမျှော်လင့်နေတာကတမနာကလွတ်တော်မှာမိန့်ခွန်းလာပြောပြီးဆိုတာအဲ့မှာတော်တော်လေးစိတ်ဝင်စားတယ်ဘာပြောမှလဲနော်ဘယ်လောက်ဒီလူထုရဲ့နော်နှလုံးသားဘယ်လောက်ဒီဆွဲယူနိုင်မှလဲနော်ဘာတွေဆောင်ရွက်ပေးမှလဲဆိုတဲ့မျှော်လင့်ချက်နဲ့အမဒီနေ့ပြောရတဲ့ကိစ္စရက်တွေကြောင့်လုတ်ပြီးတာကိစ္စတွေပါတယ်လုတ်တွေလည်းဆိုတဲ့ကိစ္စရက်တွေနောက်ဒီစီးပွားရေးလုတ်နေတဲ့ကိစ္စရက်တွေနိုင်ငံရေးပိုင်းတွေမှာလည်းပဲရိတ်မွက်တော့ပြောရတာတွေ့ရတယ်အဆိုပါဆိုဗျာဖွဲ့စည်းပုံခြေချဥပဒေပြင်ဆင်မယ်ပြင်ဆင်တဲ့နေရာမှာတပ်မတော်ကတော့ဒီအချိန်တစ်ခုထိတော့ရှိနေရအောင်မယ်အရေးကြီးနေသေးတယ်ဆိုတဲ့ပိုင်းမှာပါတဲ့အတွက်ကြောင့်မို့လို့ဒီလေးလာကြည့်တဲ့နေရာမှာဖွဲ့စည်းပုံပြင်မယ်ဆိုလဲကိုဆရာပိုင်းတွေကိုပဲနော်ပြောင်းမဲ့တဘောမှာရှိတယ်အဲ့တော့သူ့ရဲ့တဘောကအဲ့လိုအနေထားမှာတွေ့ရတော့ကျွန်တော်တို့တော့မျော်လင့်လာတာပြည်သူတွေရဲ့နော်ပညာရေးနံပါတ်၁ချက်ဘယ်လိုမျိုးဆင်နှင်းမြင့်တယ်ဆောင်ပေးမလဲအခုကခုကျွန်တော်တို့လုပ်နေတဲ့ပညာရေးဥပဒေချမ်းစလုပ်နေပါတယ်ဆိုတဲ့အကြောင်းအရာတွေသူပြောထားတယ်ဒါတွေအားလုံးသိပြီးသားကိစ္စတွေလေနော်တိကျလူထုတွေကတကယ့်ပညာရေးကိုဘယ်လိုပြောင်းလဲမှလဲပြောင်းလဲမှဘယ်လိုနိုင်ငံတော်တမတတယောက်အနေနဲ့ဘယ်လိုနည်းလမ်းတွေကိုလှုပ်ဆောင်သွားမလဲနောက်တစ်ချက်အဲ့ဒါပြီးရင်လူထုတွေရဲ့စီးပွားရေးအခုကတော့ကျွန်တော်တို့နိုင်ငံသားတွေတကယ့်စီးပွားရေးလုပ်ငန်းရှင်တွေကြီးတယ်နောက်နိုင်ငံခြားကလာပြီးဂျီနီမြို့နယ်မှုကိစ္စတွေပြောရတယ်တကယ့်အောက်ခြေအဆင့် level ကလူထုတွေရဲ့စာဝတ်နေရေးနဲ့ကြက်တီးမှုတွေကိစ္စရပ်တွေကိုဘယ်လိုမဆောင်ရပေးမလဲစီးပွားရေးဘယ်လိုမြင့်တင်ပေးမလဲဆိုတဲ့အပိုင်းတွေကတော့ရှင်းရှင်းလင်းလင်းဖော်ပြတာပြောပြထားတာမတွေ့ရဘူးအဲ့တော့အားလုံးပြန်ပြီးတော့ချုပ်ပြီးသုံးတက်ကြည့်ရတော့လူထုတွေမျော်လင့်နေတဲ့အခြေအနေတွေပြောကြားထားတာတွေမပါဘူးနော်လူတို့တွေတိတ်ဖြစ်နေတဲ့အောက်ခြေတကယ်အောက်ခြေ level မှာဖြစ်ပြနေတဲ့ပြဿနာတွေဘယ်လိုနည်းလမ်းတွေနဲ့ဖြေရှင်းမလဲနောက်ထပ်ကြံတဲ့ဇိုးရဖွဲ့တက်တန်းနဲ့လွတ်တော်တက်တန်းကာလတွေမှာဘယ်လိုနည်းလမ်းတွေကိုအသုံးပြုပြီးနောက်ပြောင်းလဲဖြစ်အောင်ဆောင်ရွက်သွားမလဲဆိုတဲ့အပိုင်းတွေလိုအပ်မယ်လို့ပြောမြင်တယ်အဲတမရပုဂ္ဂိုလ်ကြီးယူသားသလိုသူ့ရဲ့မိခွန်းရတဲ့ယူသားပွင့်လင်းမှုရှိတယ်နောက်ဒီသုံးနှစ်မှာအလုံးအငြင်းမပေါ်နိုင်တဲ့ကိစ္စကတော့နိုင်ငံတကာမှာဆရာနာရှင်နိုင်ငံကြီးဒီမိုကရေစီတင်ခုပြောင်းတဲ့နိုင်ငံဖြစ်နော်ဒီတရုတ်ဖွဲ့နိုင်တဲ့အတွက်နိုင်ငံတကာမှာဗမာပြည်ကမူလနော်အများလေးစားတဲ့အနေအထားပြောင်းလာတာပေါ့နော်ဒါတစ်ပတ်တည်းပေါ့
Pinai mana tu ayu, pun ini ni segera. Jadi, ini yang ni, ini suai mian petanari. Kali yang ni, kali itu yang ni dah tua. Sisi muka cuba mako. Tapi nak sih dah, ti ma piu deh suria. Kata mereka, ti pun ini muka cenderu ti ma piu mako. Enak segera. Tapi ada yang macam dia kamera. Tapi biar nak tu, tu ya suai puma muka. Nalungeri tu langsing bi ni muka. Kerana itu tahu biara, aduh ada je ini mah. Tapi lagi yang tanjung ni semua kaum mana usah isni kiri ni apa tapi apa bayi mah lo, terus dia apa orang ni lah lo mama tu. Tuh lo awak mah lo apa orang ni lah, ini dah orang ni lah. Nampu je ini pasal kala apa jadi mah, nampu leh tu mah, ho ye pasang dai, kujur samu, nampu mimpi tu je china tu terus, tapi tu china tu. Wanita luar dia lah, kuda di tuin dia lah. Kalau tamra ini mereka mah pare ecer mah, no, ini tamra tu dari thawi tu di tham ecer lah. Tu dah ini ya, tu tuar le lanjut bawa, no, di tuar le kah mah, tu ini dia. Macam ini tu sahaja le umat kuda, cikamu di kisah, cikamu di kisah mah, umat Allah, khasan ni aku, leh thabu luar esok, aku sahaja awal. Jadi ini mah luar sana. Lulu tu bawa dia, oleh macam apa pun, nah tu terbiar aja. Ella ni tu hanya ni ni pak, baru kain tu naik malay. Nah, ini tu cakap lah, dua gua pialan ni pati, pialan pialan ini seni kau ni, langkau biru, langkau mama jauh ni dah lo, mama. Nada macam ini ni mah, demokrasi tu yang gua pialan muzi ya, ini dah mah cawui ni le, sura pialan mian. Ella aku je macam jadi ya, macam jadi je pak, macam tu bawa dia lo. Nampaknya ini lalu ni ya, mama pelan pelan masih bawa usus bila lalu ni ni lalu ni. Nanti ni nampaknya ini pelan pelan, lekuk betul ni ni lalu ni. Nampaknya ini lekuk betul macam susu ni lalu ni. Jangan lalu tu amat bila. Nampaknya ini nampaknya angau aja. Nampaknya pada sini nampaknya ini lalu ni ya, nubian mama le, alu awam ini bawa, pangkian orang lama usus bila, nampaknya masih bila terukan ni dah le, amat dia pun. Kalau kau tu kalau tak bila, tujuh ni nak bila. Tamara ini, cuma kerja pialan bu, kau ni apa itu? Apa ulah kena sahul, jangan luar tu, wayang piham. Jadi ni mah, tamara ini suaya ini, awcih mah, lulusan jadi ini, pilih dia kau, tapi itu tu jangan luar, pun lain tu, ye mau tu, tak biar beli tu. Kalau dah tapi itu hati ni sedap.